ိမ်နောက်မှာတော့ကြောက်ရွံ့လာကြသောအပရိသတ်များကိုစားတောက်ဖွဲ့ရများနဲ့တိတ်ခင်းဧကန်ခဲ့ပါရရှင်ပရိသတ်များရှင် Auspicious Luxury Lace and Sit ဇာနဲ့ပိုးရဆိုင်မှာဆိုရင်တော့ပြင်သစ်အီတလီထိုင်းနဲ့ကိုရီးယားမှာထူးခြားလှပတဲ့ဇာမျိုးမျိုးကိုရရှိနိုင်ပါတယ်။ဒါအပြင်ပိုးစစ်လွန်ရာကြောင့်ပိုးစစ်ချီပိုးနဲ့ထိုင်းစစ်များကိုလည်းရောင်းချလျက်ရှိပါတယ်ရှင်။မဆက်ဖိဆက်လာဖဲရေပေါ့နော်။အဲ့ဒါမဆက်တော့အိမ်သားလည်းညီတယ်ပိုးတဲ့ဆိုင်ဖွင့်မယ်ဆိုတာမဆက်လည်းလာခဲ့မယ်လို့အစားတော့ရိုးရိုးပဲပေါ့နော်ဒါသူများဆိုင်ကိုဖွက်ပွဲလာတာပေါ့ဒီကြတော့ဟိုသမီးဖြိုးတီခင်းတဲ့အစကလေးတိနေခါကြတော့အော်သူဆိုင်မှမတိဘူးလေဟာလာသူ့အနေနဲ့အခုလိုမျိုးဒီလိုဆိုင်မျိုးဖွင့်နိုင်တယ်ဟာလာဖွက်ခဲ့တယ်ဆိုတာမဆိုတော့ one on one တာတဲ့ဂုံလေးယူတယ်အမျိုးသမီးတယောက်အနေနဲ့ဒီလိုမျိုးလုပ်နိုင်တာပေါ့နော်ပြီးတော့ဒီလိုမျိုးပိုးတယ်ချီတယ်ဒီဟာလာဇာဆိုင်တွေကြတော့ဒီနေ့ယနေ့ခက်အမျိုးသမီးတွေကတော်တော်များများအားပေးတယ်တော်တော်လေးဝန်းနေကြတာပေါ့နော်အမြဲတမ်းမရှိမဖြစ်မင်္ဂလာဆောင်ဆိုတဲ့ဒီလိုဆိုင်တွေအမြဲတမ်းကြောင်းနေရတာပေါ့နော်ဟာလာဟိုဘလို့မဟိုတိမ်ခေါ်သွားတဲ့အလုပ်ငန်းမဟုတ်ဘူးလေအဲ့တော့မစတော့ပိုးပြီးအားပေးတာပေါ့ကိုလည်းလှုပ်ချင်တဲ့အားရမျိုးနေတယ်အင်းဒီလိုမျိုးဆိုင်တဲ့အမျိုးသမီးတိုက်တွေမရှိမဖြစ်ဟာလာလိုအပ်တဲ့အားပေးတဲ့ဆိုင်တွေဖြစ်နေတဲ့အတွက်ဒီထက်မကအောင်မြင်ပါပါအောင်လဲအောင်မြင်ပါစေတော့မဆက်စုပေါင်းစုတော့မှလည်းမမဖြိုးတီခင်ဖွင့်တဲ့ဆိုင်ဖြစ်တဲ့အတွက်ကိုအနုပညာမန္တမချင်းနေတာပြီးတော့သူကိုယ်တိုင်ကလည်းဟိုတက်ရောက်ပေးဖို့ဖိတ်တဲ့အတွက်တက်ရောက်ဖြစ်တာပါအခုဒီဆိုင်ကိုရောက်တော့ဟိုဆိုင်ရဲ့အပြင်ဆင်လေးကလည်းဟိုတကယ်လူငယ်ဆန်းဆန်းလေးနဲ့ရှမ်းကိုကြည့်ကောင်းပါရဲ့ဟိုပြီးတော့ဟိုပိုးတဲ့ကြီးဆိုလို့ရှင်လည်းဟိုဒီဇိုင်းဆန်းဆန်းလေးမြင်မိရဲ့ဟိုကလာဆောင်လေးနဲ့ဟိုဇာဆိုလို့ရှင်လည်းဟိုအပွင့်လေးရမဖြိုးတိခေဝထားရဟာဆိုရှင်လည်းပန်းပွင့်လေးနဲ့အရန်ကိုမိုက်တယ်ပေါ့နော်ဟိုကာလာရောင်ဆိုရှင်လည်းအရန်ဟိုတင်းတင်းထင်းရမဟုတ်ဘဲနဲ့လေခုနောက်ပိုင်းကြလို့ရှင်ကာလာဖြော့ဖြော့လေးအဲဘိုးဆန်းတဲ့ရောင်လေးကိုကိုရိုင်းကသဘောကျနေတဲ့အတွက်ဒီဆိုင်ကကာလာရောင်လေးသဘောတော်တော်သဘောကျပါတယ်ဟုတ်သူကိုရိုင်းစူးစမ်းပြီးဖွင့်ထားတဲ့ဆိုင်ဖြစ်တဲ့အတွက်ဟိုမိုက်ပါတယ်ဟိုဆိုင်ပြင်ဆင်လေးရတယ်ဟိုကျေရွှေရှင်ရှင်နေနဲ့ချက်ပုတ်ပါနဲ့ပြီးတော့ဟိုပိတ်စာရရဆာဟိုသူကိုယ်တိုင်းတွားရှာထားရဲ့အတွက်ဟိုလူငယ်ချင်းချင်းတော့သဘောကျပါတယ်လူကြီးလည်းသဘောကျမယ်လို့ထင်ပါတယ်ဒီနေ့ဆာပြီးတော့ဒီဆိုင်လေးဟိုအောင်မြင်ပါစေဟိုရောင်းကောင်းပါစေလို့ဆုတောင်းမိပါတယ်ဒီကနေ့အခမ်းအနားမှာဆိုရင်တော့ဓာတ်ပုံရိုက်ပြီးချက်ကင်ဝေးရောက်သူများကို 5% တသိန်းမို့ဝယ်ယူတဲ့ customer များကို 10% 3သိန်းမို့ဝယ်ယူတဲ့ customer များကို 20% နဲ့5သိန်းမို့ဝယ်ယူတဲ့ customer များကို 30% discount ပေးတဲ့ထူးခြားတဲ့အစီအစဉ်များကိုလည်းကျင်းပခဲ့ပါတယ်ရှင်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ Auspicious Luxury Lace and Sit ဇာနဲ့ပိုးရဆိုင်ဖွင့်ပွဲအခမ်းအနားကိုပရိသတ်များကြည့်ရှုခံစားရတာချိန်နဲ့နှစ်သက်လိမ့်မယ်လို့မျှော်လင့်ရင်းရန်ကုန်မြင့်ကွင်းကျအစီအစဉ်ကနေပရိသတ်တွေကိုနှုတ်ဆက်လိုက်ပါတယ်ရှင်ကြည့်ရှုအားပေးတဲ့ပရိသတ်ဦးချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေ။